မင်္ဂလာပါAkhayarတက်ဖြစ်ပါတယ်ဆိုတော့ကျွန်တော် AI လို့ခေါ်တဲ့ artificial intelligence အကြောင်းအားလုံးပဲကြားဖို့ကြားလိမ့်မယ်လို့ထင်ပါတယ်ဆိုတော့အခုဆိုရင်နေရာတကာမှာ AI ကိုအသုံးပြုလာတာကိုမှကျွန်တော်တို့နေ့စဉ်အသုံးပြုနေတဲ့ဒီ digital device တွေထဲမှာလည်း AI တွေပါဝင်လာတာကိုကျွန်တော်တွေ့ရပါတယ်ကျွန်တော်တို့နေ့စဉ်အသုံးပြုနေတဲ့ smartphone တွေ TV တွေ speaker တွေနဲ့ camera တွေမှာလည်းကျွန်တော် AI တွေကိုအသုံးပြုလာပါတယ်ဆိုတော့ဒီနေရာမှာတစ်ခုပြောချင်တာကအဲ့ဒီ AI တွေကတစ်ခုနဲ့တစ်ခုလှုပ်ဆောင်မှုချင်းမတူညီကြပါဘူးအလုပ်အားလုံးကိုလုပ်ပေးနိုင်တဲ့ general AI လိုမျိုး model မျိုး AI မျိုးတွေမဟုတ်ဘဲနဲ့အလုပ်တာဝန်တစ်ခုချင်းစီကိုခွဲဝေလှုပ်ဆောင်နေတဲ့ AI လိုမျိုး model တွေဖြစ်ကြပါတယ်ဆိုတော့ ChatGPT လိုမျိုး AI မျိုးတွေကိုကျွန်တော်တို့အသုံးပြုနေတာကြတော့သူ့ရဲ့ server ထဲမှာ run နေတဲ့ AI တွေကိုကျွန်တော်တို့ရဲ့ device တွေကနေလှမ်းပြီးတော့ access လုပ်ပြီးတော့အသုံးပြုနေတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အသုံးပြုနေတဲ့ device တွေထဲမှာအဲ့ဒီ AI က run နေတာမျိုးမဟုတ်ပါဘူးဒီလိုမျိုးကျွန်တော်ချုပ်ထွေးမှုတွေများပြားတဲ့ AI မျိုးတွေကကျွန်တော် hardware requirement တွေအများကြီးလိုအပ်တာမျိုးဖြစ်တဲ့အတွက်ကျွန်တော်တို့အသုံးပြုနေတဲ့ဒီ device တွေထဲမှာ run ဖို့ဆိုတာလက်ရှိအခြေအနေမှာတော့မဖြစ်နိုင်ပါဘူးဒါပေမဲ့ကျွန်တော်တို့အသုံးပြုနေတဲ့ဒီ smartphone တွေနဲ့ device တွေထဲမှာလည်း AI model တွေပါဝင်နေပါတယ်ဆိုတော့အရင်ကြီးရှုပ်ထွေးမှုမရှိတဲ့ AI တွေပေါ့AI တွေကဒီကျွန်တော်အသုံးပြုနေတဲ့ smartphone တွေမှာကျွန်တော်ဒီ software နဲ့ hardware ဘိုင်းတွေမှာ user experience အနေနဲ့ပို့ပြီးတော့အသုံးပြုရတာပို့ပြီးတော့ကောင်းမွန်အောင်လို့လုပ်ဆောင်ပေးနိုင်ပါတယ်ဆိုတော့ modern smartphone တွေမှာဆိုရင် processor ဘိုင်းနဲ့ hardware ဘိုင်းတွေမှာပို့ပြီးတော့အဆင့်မြင့်လာတာနဲ့အမျှ AI နဲ့ပတ်သက်တဲ့ test တွေကိုပို့ပြီးတော့အဆင့်ပြေ run နိုင်လာပါတယ်ဆိုတော့ AI တွေက smartphone တွေပေါ်မှာဘယ်လိုမျိုးအလုပ်လုပ်ပေးနိုင်တယ်လဲဆိုတာကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ကြအောင် AI တွေကကျွန်တော်တို့အသုံးပြုနေတဲ့ smartphone တွေပေါ်မှာ internet connection မလိုဘဲနဲ့ run နိုင်ပါတယ် on device AI processing လို့ခေါ်ပါတယ်သူကဘယ်လိုမျိုးလဲဆိုတော့ဒီ AI ရဲ့ home model တစ်ခုလုံးကကျွန်တော်တို့ရဲ့ smartphone တွေပေါ်မှာပဲ offline အနေနဲ့ run နိုင်နေတာဖြစ်ပါတယ် smartphone တော်တော်များများကကျွန်တော် neutral processing unit လို့ခေါ်တဲ့ NPU တွေကိုတိကျအနေနဲ့ပါဝင်လာတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ smartphone တွေပေါ်မှာ AI တွေရဲ့သူ့ရဲ့တွက်ချက်မှုတွေကိုပို့ပြီးတော့မြန်မြန်ဆန်ဆန်နဲ့ထိရောက်မှုရှိရှိနဲ့လုပ်ဆောင်လာနိုင်ပါတယ်smartphone တွေမှာ AI ကိုဘယ်လိုနေရာမျိုးတွေမှာအသုံးပြုကြလဲဆိုတော့ကျွန်တော်ပထမတစ်ချက်အနေနဲ့ voice assistant လို့နေရာမျိုးတွေမှာအသုံးပြုပါတယ် Siri တို့ Google Assistant တို့လိုကျွန်တော် voice assistant တွေက neutral language processing NLP လို့ခေါ်တဲ့ machine learning algorithm တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ပေးလိုက်တဲ့ voice command တွေကိုတို့ကနားလည်ပြီးတော့ပြန်ပြီးတော့ response လုပ်နိုင်ပါတယ်ဆိုတော့နောက်တစ်ချက်အနေနဲ့ကတော့ကျွန်တော် camera တွေရဲ့ performance ကို improve လုပ်ဖို့အတွက်အသုံးပြုပါတယ် AI power feature တွေဖြစ်တဲ့ကျွန်တော် sense recognition တို့လိုမျိုးဒီ object တွေကို detect ပြီးတဲ့အပိုင်းတွေနောက်ကျွန်တော်တို့ဒီ portrait mode လိုဟာမျိုးတွေမှာနောက်ထပ် image stabilization တို့လိုမျိုး feature တွေအတွက် AI ကိုအသုံးပြုပြီးတော့ကျွန်တော်ဗီဒီယိုတွေ picture တွေရဲ့ quality ကိုပို့ပြီးတော့မြင့်တင်ပေးပါတယ်။နောက်တစ်ချက်ကတော့ကျွန်တော် app တွေရဲ့ service တွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ကောင်းမွန်တဲ့ user experience ကိုပေးနိုင်ပါတယ်။ဆိုတော့ AI တွေကကျွန်တော်တို့ကိုဗီဒီယိုတွေနဲ့ပတ်သက်တဲ့ recommendation တွေလုပ်ပေးနိုင်ပါတယ်။နောက်ထပ်တခြားသောကျွန်တော်သတင်းအခြေခံထားတဲ့စာတွေကိုကိုအသုံးပြုနေတာပေါ်မူတည်ပြီးတော့မှသူကဖော်ပြပေးတာမျိုးတွေ recommend လုပ်ပေးတာမျိုးတွေကိုပြုလုပ်ပေးနိုင်ပါတယ်။ကျွန်တော်တို့စာရိုက်တဲ့အခါမျိုးတွေမှာကျွန်တော်တို့စလုံးပေါင်းမှားတာဒီ keyword မှားတာတွေနဲ့စကားစုတွေကို suggestion လုပ်ပေးတဲ့အခါမျိုးတွေမှာ AI ကိုအသုံးပြုပါတယ်။ဆိုတော့နောက်ထပ်တစ်ခုကတော့ကျွန်တော်တို့ဒီ translation app တွေပေါ့ AI power ဖြစ်တဲ့ translation app တွေမှာဆိုလို့ရှိရင် text တွေကို translate လုပ်ပေးတာမျိုးတွေဒါမှမဟုတ်ရင်ပြန်ပြီးတော့ကျွန်တော် speech လုပ်ပေးတဲ့အခါမျိုးတွေမှာလည်း AI တွေကိုအသုံးပြုပါတယ်ဒီလိုမျိုး AI တွေကိုအသုံးပြုဖို့အတွက်ကိုဆိုလို့ရှိရင်ကျွန်တော်တို့ရဲ့ smartphone တွေမှာကျွန်တော် minimum hardware requirement ကဘယ်လောက်ရှိမလဲဆိုတာကိုကျွန်တော်ဆက်ပြီးပြောပြပေးပါမယ် processor ဘိုင်းမှာဆိုလို့ရှိရင်သူကအနည်းဆုံးကျွန်တော် multi core ဖြစ်တဲ့ processor ရှိရပါမယ်ဥပမာအနေနဲ့ outer core တို့ quad core တို့လိုမျိုး processor တွေဖြစ်ပြီးတော့clock speed အနေနဲ့ဆိုရင်ကျွန်တော် 1.5 GHz အနည်းဆုံးရှိတဲ့ processor ဖြစ်ကြပါမယ်ဆိုတော့နောက်ထပ်တစ်ခုလိုအပ်ချက်ကတော့ RAM ဘိုင်းမှာ RAM ကတော့ကျွန်တော်တို့ 2GB အနည်းဆုံးရှိတဲ့ RAM ပမာဏရှိရပါမယ် storage ဘိုင်းမှာကတော့ကျွန်တော်လုံလောက်တဲ့ storage ပမာဏရှိရမယ်ပေါ့ကျွန်တော် basic AI model တွေကကျွန်တော်အရင် storage တွေတိတ်ပြီးတော့စားလို့မရှိပါဘူး GPU ဘိုင်းမှာလည်းကျွန်တော် basic AI model တွေကအရင်ကျွန်တော်တို့ GPU အသုံးပြုမှု GPU စားမှုမရှိဘူးဆိုတော့ကျွန်တော်တို့ minimum GPU တွေကျွန်တော် base in ပါတယ်ဆိုရင်အဆင်ပြေပါတယ် software ဘိုင်းအနေနဲ့ဆိုရင်တော့ကျွန်တော် AI framework ကိုထည့်သွင်းဖို့ထောက်ပံ့ပေးထားတဲ့ operating system ရှိတဲ့ကျွန်တော် smartphone တွေဖြစ်တာပါမယ်ဆိုတော့နောက်တစ်ခုကတော့ power ဘိုင်းဆိုင်ရာလိုအပ်ချက်ပါကျွန်တော် AI ကို run ရမယ်ဆိုရင်တော့ power ပို့ပြီးတော့စားမှာဖြစ်တဲ့အတွက်ကျွန်တော်လုံလောက်တဲ့ကျွန်တော် battery capacity ပမာဏရှိရမှာဖြစ်ပါတယ်ဆိုတော့ဒါတွေကတော့ကျွန်တော်တို့ဒီ AI တွေက smartphone ပေါ်မှာ run ဖို့အတွက်လိုအပ်တဲ့ minimum requirement တွေပါ minimum requirement တွေကပုံသေးတော့မဟုတ်ပါဘူးကျွန်တော် AI တွေရဲ့ရှုပ်ထွေးမှုပေါ်မူတည်ပြီးတော့ဒီ requirement တွေကပို့ပြီးတော့များလာနိုင်ပါတယ်ဆိုတော့ဒီနေ့ပြောပြပေးခဲ့တဲ့အကြောင်းအရာကတော့နေ့စဉ်အသုံးပြုနေတဲ့ smartphone တွေပေါ်မှာ AI တွေကဘယ်လိုမျိုးအလုပ်လုပ်နေရလဲဆိုတာရဲ့အကြောင်းအရာတွေပဲဖြစ်ပါတယ်ကျွန်တော်တော့ကောင်းခံနိုင်ပါနောက်ဗီဒီယိုတစ်ခုမှတွေ့ပါမယ်